င်္ဂလာပါခင်ဗျာ BBC နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါမလေးရှားနိုင်ငံကကွာလာလမ်ပူလေဆိပ်မှာကင်ဂျုံနမ်အသက်ခံမှုနဲ့ပတ်သက်ပြီးမြောက်ကိုရီးယားနဲ့မလေးရှားတို့အကြားမှာတင်းမာမှုတွေပိုများလာနေပါတယ်အမေရိကန်သမ္မတထရမ့်ကမွတ်စလင်များစုရှိတဲ့နိုင်ငံ6နိုင်ငံကလူတွေပြည်ဝင်ခွင့်ကိုတားမြစ်လိုက်ပါတယ်ဝေဖန်သူတွေကတော့အမေရိကန်တွေလုံခြုံမှုတော့ပိုနှဲသွားမယ်လို့ဆိုနေပါတယ်ဒီဥပဒေမှာကောင်းကင်ပြာကိုပြန်မြင်ရဖို့လှုပ်သွားမယ်လို့အစိုးရကပြောထားပါတယ်လက်တွေမှာရောဒီမိဂိုမျိုးပြဿနာကိုဖြေရှင်းနိုင်ပါမလားမလေးရှားနိုင်ငံကကွာလာလမ်ပူလေဆိပ်မှာကင်ဂျုံနမ်အသက်ခံမှုနဲ့ပတ်သက်ပြီးမြောက်ကိုရီးယားနဲ့မလေးရှားတို့အကြားမှာတင်းမာမှုတွေပိုများလာနေပါတယ်နိုင်ငံစလုံးကသူတို့ပြည်တွင်းကိုရောက်နေပြီးဖြစ်တဲ့တစ်ဖက်နိုင်ငံသားတွေကိုပြန်လည်ထွက်ခွာခွင့်တွေကိုပိတ်ထားပါတယ်တောင်ကိုရီးယားနဲ့အမေရိကန်ကတော့ဒီလူသတ်မှုရဲ့နောက်ွယ်မှာမြောက်ကိုရီးယားရှိတယ်လို့သတိရရှိနေကြပါတယ်မြောက်ကိုရီးယားကိုအုပ်စိုးနေတဲ့ဒီကင်မျိုးရိုးရဲ့အကြောင်းကိုရှုစားရအောင်ပါ။မန်ဘီဆန်နီကပြောပြမှာပါ။မြောက်ကိုရီးယားလူငယ်အာနာရှင်ကဘာကြောင့်သူ့အကူကိုတတ်ရတာပါလဲ။ဒီမေးခွန်းကိုနားလည်ဖို့အတွက်ကင်အာနာရှင်မျိုးဆက်ကိုအရင်ဆုံးလေ့လာကြည့်ရအောင်ပါ။ကင်မျိုးဆက်ကိုဒုတိယကမ္ဘာစစ်အပြီးမှာကင်အီဆန်းကစပြီးတော့ထူထောင်ခဲ့တာပါ။1994မှာကင်အီဆန်းကွယ်လွန်ပြီးတဲ့နောက်မှာတော့ကင်ဂျုံအီးလ်ကကင်မျိုးဆက်ကိုဆက်ခံခဲ့ပါတယ်။လူငယ်တဲ့ငါးနှစ်ကကင်ဂျုံအီးလ်တည်ဆုံပြီးတဲ့နောက်မှာတော့ကင်ဂျုံအွန်းကအာနာရှင်ဖြစ်လာပါတယ်။ငယ်ရွယ်ပြီးအတွေ့အကြုံသိမ့်မရှိတဲ့ကင်ဂျုံအွန်းဟာအာနာရလာပြီးတဲ့နောက်မှာတော့လူအများအပြားကိုတတ်ဖို့အမိန်ပေးခဲ့ပါတယ်။ Why he killed? You don't know? Because his power is not stable. သူဘာကြောင့်ခုလိုလောက်ရတယ်လဲဆိုတာကတော့ရှင်းပါတယ်။သူ့အာနာကမတည်မြဲတဲ့အတွက်ကြောင့်မလို့ပါ။ဖခင်ကင်ဂျုံအီးလ်လူတစ်ခါမှမတတ်ဖို့ပါဘူး။ဒါမဲ့လို့အခုတော့အဲ့လိုမဟုတ်တော့ပါဘူး။သူမယုံတဲ့သူတွေကိုအကုန်လုံးစက်နေတယ်။ကင်ဂျုံအွန်းအဓိကမယုံတဲ့သူတွေကတော့သူ့ရဲ့မိသားစုဝင်တွေဖြစ်ပါတယ်။သူအာနာရလာတော့ဦးလေးဖြစ်သူဂျန်ဆွန်တက်ကမြောက်ကိုရီးယားနဲ့ဒေသအတွင်းမှာမဟာမိတ်အမြောက်အများနဲ့နိုင်ငံမှာအာနာအရှိဆုံးသူတစ်ယောက်ဖြစ်ပါတယ်။ဂျန်ယောင်ချိုးကလည်းဂျန်ဆွန်တက်ကတူပါ။သူဟာမြောက်ကိုရီးယားနိုင်ငံဆိုင်ရာမလေးရှားတန်အမတ်ဖြစ်ပြီးသူကမှတဆင့်ဂျန်ဆွန်တက်ကသူ့ရဲ့နောက်တူတယောက်ဖြစ်တဲ့ကင်ဂျုံနမ်ကိုဆက်သွယ်ခဲ့ပါဗါး2013မှာတော့ကင်ဂျုံအွန်းဟာ290ကျော်အတွင်းမှာအကြီးမားဆုံးတုတ်တင်မှုကြီးတစ်ခုကိုလုပ်ခဲ့ပြီးဦးလေးဖြစ်သူဂျန်ဆွန်တက်ကိုကွပ်မြက်ခဲ့ပြီးတော့ချိုးကိုလည်းမလေးရှားကနေမြောက်ကိုရီးယားကိုပြန်ခေါ်ပြီးကွပ်မြက်ခဲ့ပါတယ်အဲဒီနောက်တော့ကင်ဂျုံနမ်ဟာအာကိုမရှိတယောက်ထဲကျန်ခဲ့ပါတယ် I saw him 2012 to 2013ခု2013ခုလောက်တုန်းကသူ့ကိုကျွန်တော်ခုနှစ်ခါလောက်တွေ့တယ်။ဂျန်ဆွန်တက်ကွမြက်ခံရပြီးနောက်တစ်နှစ်ခွဲလောက်ကြာပြီးတဲ့နောက်တော့သူ့ကိုတစ်ခါပဲတွေ့တော့တယ်။သူ့ပြန်လာမလားလို့စောင့်ငိုက်ပေးမယ်လို့မလာခဲ့ပါဘူး။သဘောကတော့သူ့အခြေအနေကလုံးဝပြောင်းသွားပြီးသူ့အတွက်အန္တရာယ်ပိုများလာငွေကြီးကြီးလည်းအခက်အခဲရှိလာပုံရပါတယ်။ Be dangerous and then the suffering for the money ။ကလေးတုန်းကတော့ကင်ဂျုံနမ်ဟာသူ့ရဲ့ဖခင်ရဲ့ခြေရာကိုနင်းမဲ့အချစ်ဆုံးသားဖြစ်ပါတယ်။ဒီတပ်ပုံရဲ့နောက်ကွယ်မှာကြောက်စရာကောင်းတဲ့အကြောင်းတွေရှိခဲ့ပါတယ်။သူဝင်းဝဲအကိုကိုခေါင်းကိုပစ်တက်ခဲ့ပြီးအတော်နဲ့သူညမဝင်းဝဲလဲပြပမှာပုံနေရပါတယ်။အခုလဲကင်ဂျုံနမ်အစိတ်နဲ့လှုပ်ကြံခံလိုက်ရပြီဖြစ်ပါတယ်။ဒါရီကိုကြည့်ချင်းဖြင့်မြောက်ကိုရီးယားအာနာရှင်တော်ဝင်မိသားစုတွေဟာပျော်ရွှင်မှုမရှိသလိုဘဝအာမခံချက်လဲမပေးနိုင်ကြဘူးလို့ဆိုရမှာပါရှင်။ကျမမေဆန်နေပါရှင်။ကရောချာနိုင်ငံကသတင်းတွေကိုဆက်ပြီးရှုစားပါခင်ဗျာ။မြောက်ကိုရီးယားကနိုင်ငံတကာတာမြင့်ချက်တွေကိုချိုးဖောက်ပြီးဒုံးကျည်၄စင်းကိုဂျပန်ကမ်းလွန်ပင်လယ်ဘက်ကိုစမ်းသပ်ပစ်လွတ်ခဲ့ပြီးနောက်တရမှာပဲအမေရိကန်ကတောင်ကိုရီးယားမှာသူတို့ရဲ့ဒုံးခွေးဒုံးစနစ်ရဲ့ကနဦးအစိတ်ပိုင်းတွေကိုစတင်ဖျက်ချနေပြီဖြစ်တယ်လို့ပြောပါတယ်ဒီလိုခြားထားနေရတဲ့ပတ်သက်လို့တရုတ်အပါဝင်ဒေသတွင်းနိုင်ငံတချို့ကမချေမနှက်ဖြစ်နေကြပါတယ်တရုတ်ကဆိုရင်ဒီကာကွယ်ရေးစနစ်တွေကိုကန့်ကွက်တဲ့အကြောင်းပြောထားပါတယ်ရှမ်းပြည်အရှေ့မြောက်ပိုင်းလောက်ကင်မြို့ကို MNDAA ကိုကလက်နက်ကင်တပ်တွေကတနင်္လာနေ့မနေ့အစောပိုင်းကဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ရမှာကျောင်းဆရာမတယောက်အပါအဝင်ရသား5ဦးရဲ5ဦးတို့သေဆုံးပြီးသဘုံတွေဘက်က20သေဆုံးတယ်လို့နိုင်ငံတော်အတိုင်းပင်ခံရုံးကထုတ်ပြန်ခဲ့ပါတယ်။ NLD အစိုးရတနေ့သတင်းရှိလာချင်းနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့အပြစ်ခတ်မရဆဲသေးတဲ့တိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေရဲ့ကိုယ်စားလှယ်အဖွဲ့ DBN တို့တွေ့ဆုံခဲ့ပြီးတဲ့နောက်မှာ MNDAA ကိုကလက်နက်ကင်အဖွဲ့ကကိုကဒေသမှာအခုလိုတိုက်ခိုက်လာတာလည်းဖြစ်ပါတယ်။အခုချိန်ထိတိုက်ပွဲအသံတွေကြားနေရဆဲလို့လည်းဒေသခံတွေကပြောကြပါတယ်ဒေသခံအများပြားဘေးလွတ်ရာတရုတ်နိုင်ငံဘက်ကိုထွက်ပြေးနေပြီးထွက်ပြေးသူပေါင်း2000ကျော်ရှိတယ်လို့သိရပါတယ်အမေရိကန်သမ္မတရဲ့နောက်ဆုံးထုတ်ပြန်လိုက်တဲ့ခီးသွွာလာမှုပြည်ပင်ချက်တွေနဲ့ပတ်သက်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာအေဂျင်စီကစိုးရိမ်မိတဲ့အကြောင်းပြောပါတယ်တင်းလာနေကသမ္မတထရမ့်ကမွတ်စလင်6နိုင်ငံကလူတွေရက်90အတွင်းအမေရိကန်ကိုမဝင်ရလို့တားမြစ်ခဲ့ပါတယ်
ဒီမိုကရက်တစ်ဘက်ကတော့ဒီလိုလုပ်ရင်အမေရိကန်မှာပူတော်မှလုံခြုံမှုနည်းလာနိုင်မယ်လို့ပြောနေကြပါတယ်ဥပမာကပြောပြမှာပါဒမ်ရန်ထရမ့်ပထမဆုံးအမိန့်ကိုလက်မှတ်ရထိုးတော့ကလက်ခုပ်အော်ဘာပေးခဲ့ကြပါတယ်ဒါပေမဲ့မွတ်စလင်အများစုနေထိုင်ရာ9နိုင်ငံကလူတွေကိုပြည်ဝင်ခွင့်ပိတ်တဲ့ဒီအမိန့်ကြောင့်လူတွေဒေါသထွက်ခဲ့ရပြီးအမေရိကန်လေစိတ်တွေမှာလည်းရှုတ်ထွေးမှုတွေဖြစ်ခဲ့ရပါတယ်ဒီအမိန့်ကိုအမေရိကန်တရားရုံးကလက်မှတ်ခံတာကြောင့်ဒမ်ရန်ထရမ့်မျက်နှာပြက်ခဲ့ရပါတယ်ဒါကြောင့်ပြန်ပြင်ထားတဲ့အမိန့်ကိုထပ်ပြီးတော့ထုတ်ခဲ့ရပါတယ်။ဒီအမိန့်ကိုလက်မှတ်ထိုးတော့ဝါရှင်တန်မှာရှိတဲ့သတင်းဌာနတွေကိုမဖိတ်ပဲအင်ပီရွန်ဝန်ထမ်းတွေရိုက်တဲ့ဒီဓာတ်ပုံကိုပဲထုတ်ပြန်ခဲ့ပါတယ်။နောက်ပြီးသူရဲ့ဒီမူဝါဒနဲ့ပတ်သက်ပြီးရှင်းပြဖို့အစိမ့်အရာရှိတွေကိုလွှဲခဲ့ပါတယ်။It is the president. အမေရိကန်ပြည်သူတွေကိုကာကွယ်ပေးဖို့ကသမ္မတရဲ့အဓိကတာဝန်ပါ။ဒီအမိန့်နဲ့သမ္မတထရမ့်ဟာကျွန်တော်တို့ပြည်သူတွေကိုလုံခြုံအောင်လုပ်ရမယ့်သူ့ရဲ့ခွင့်အာဏာကိုကျင့်သုံးနေတာပါ။ဒီအမိန့်သက်မှာဆိုမာလီယာ၊ဆူဒန်၊ဆီးရီးယား၊အီရန်၊လီဘီးယားနဲ့ယီမင်တို့ပါဝင်ပေမဲ့အရင်ပါတဲ့အီရတ်ကတော့မပါတော့ပါဘူး။အမေရိကန်မှာနေထိုင်ခွင့်ရှိပြီး Green Card ကင်ထားသူတွေအစကတည်းကဗီဇာရထားသူတွေကိုလည်းပြည်ဝင်ခွင့်ပိတ်တဲ့အထက်မှာမထည့်တော့ပါဘူး။နောက်ပြီးအရင်ကဆီးရီးယားဒုက္ခသည်တွေကိုအချိန်အခန့်အသတ်မရှိပိတ်ထားတာကိုလည်းအခုမပိတ်တော့ပါဘူး။In fact today America ကိုဒုက္ခသည်ဖြစ်ဝင်လာသူတွေအနေနဲ့ FBI American ထောက်လှမ်းရေးဘီရိုရဲ့စုံစမ်းချက်အရ300ကျော်လောက်ကအကြမ်းဖက်မှုနဲ့ပတ်သက်တဲ့သူတွေလို့သိရပါတယ်ဒီတိုင်းမှာ Trump အစိုးရဟာဥပဒေအရဟတ်ဝဲမရှိအောင်စ조사ထားတဲ့ပုံမှာဒါပေမဲ့ဖွဲ့စည်းပုံအရစိန်ခေါ်နိုင်သေးတယ်လို့ကြွန့်ကျင်သူတွေကမြင်ပါတယ် There's still grounds to challenge this executive order ဒီအမိန့်ကိုစိန်ခေါ်လို့ရနိုင်တဲ့အချက်တွေရှိနေပါသေးတယ်ဒါပေမဲ့အရင်အမိန့်တက်တော့ပိုးခတ်သွားတာပေါ့လေတရားရုံးကလုံးဝပယ်ချလို့မရပေမဲ့မတုံ့မှုထိန်းချုပ်တာမျိုးတော့လုပ်နိုင်ပါတယ်ခတ်တော့ခတ်ပါလိမ့်မယ် Liberty ရုပ်ထုရဲ့အထိတ်မှတင်ခဲ့တာဖြစ်တဲ့ American တို့ဟာဝင်လာသူတွေကိုကြိုဆိုတဲ့အစီအလာရှိနေကြတာကြားပါပြီဒါပေမဲ့အခုတော့ဒီလိုခီးသွွားလောက်ဝင်ပိတ်တဲ့အမိန့်ကြောင့်အမေရိကန်ပြည်ထောင်စုမှာဒါဝူကန့်ကွက်သူတွေနဲ့အမေရိကန်ပြည်ထောင်စုကိုကာကွယ်ဖို့လိုတယ်ဆိုတဲ့သူတွေကြားမှာသဘောထားကွဲနေကြပြီဖြစ်ပါတယ်။ကျွန်တော်ဗမော်ပါ။ခုတော့အားကစားတဲ့တွေပါဘောလုံးတဲ့နဲ့ဆက်ရမယ်ဆိုရင်အာဆနယ်နဲ့ဘိုင်မြူနစ်တို့ချန်ပီယံစ်လိဂ်ပွဲကစားဖို့ရှိပါတယ်။ဒီညပွဲကနောက်ဆုံး16သင်းစဉ်ဒုတိယအကြော့ပါပထမအကြော့မြူနစ်မှာကန်တုံးကတော့ဘိုင်မြူနစ်က5ဂိုးတကိုးနဲ့နိုင်ထားပါတယ်။အာဆနယ်မှာအလေတန်းကကစားတဲ့မက်ထူအော်ဇယ်နေမကောင်းလို့ကစားနိုင်မှာမဟုတ်ပါဘူး။တခါအီတလီမှာတော့နာပိုလီကရီယယ်မက်ဒရစ်ကိုလက်ခံကစားမှာပါ။ပထမအကြိမ်မှာရီယယ်မက်ဒရစ်က3ဂိုးတကိုးနဲ့နိုင်ထားပါဗျ။ဘောလုံးသတင်းနဲ့ပဲဆက်ရမယ်ဆိုရင်မန်ချက်စတာယူနိုက်တက်တိုက်စစ်မှုဇလတန်အီဗရာဟီမိုဗစ်တရောက်ဘောမှုသက်ပွဲမှာကစားပုံကျန်းခဲ့လို့အရေးယူခံမှာဖြစ်ပါတယ်။သူ့ကောင်းကိုတက်နေခဲ့တဲ့ဘောမှုသက်သင်းကတိုင်ရွန်မင်းစ်ရောမင်းစ်ကိုကောင်းခုံတိုက်ရင်တဒေါန်စာကျွေးခဲ့တဲ့မိုဗစ်ရောနှစ်ယောက်စလုံးကိုဘောလုံးဖွဲ့ချုပ်ကအရေးယူထားတာပါ။တကယ်လို့သာအပြစ်ရှိတယ်ဆိုရင်မိုဖစ်ချာချယ်ဆီနဲ့ကန်ရမယ့် FA ဖလား quarter final ပွဲပါဝင်3ပွဲထိအပယ်ခံရနိုင်ပါတယ်။သူရောမင်းစ်ရောကိုဒီညနေအကြောင်းပြန်ဖို့အတွက် FA ကပြောထားပါတယ်။တရုတ်ပြည်မှာကောင်းကင်ပြားကိုပြန်မြင်ရဖို့လှုပ်သွားမယ်လို့အဆိုကပြောထားပါတယ်။တရုတ်ဟာစွမ်းရင်ကဏ္ဍမှာကြောက်မီးသွေးကိုအဓိကအားထားနေရတာဖြစ်လို့ပြည်ဖြုံးရဲ့စွမ်းရင်အရင်းပြတွေဖြစ်တဲ့နေစွမ်းရင်လေစွမ်းရင်တွေနဲ့တခါလျက်စစ်ကားထုတ်လုပ်မှုတွေဘက်မှာပီလီယံနဲ့ချီပြီးတော့ရင်းနှီးမြှုပ်နှံထားပါတယ်။BBC ရဲ့လေသန့်ရှုခွင့်အစီအစဉ်မှာတရုတ်ပြည်မှာလေထုညဉ့်ဉျမ်းမှုကိုဘလို့ရင်ဆိုင်ဖြေရှင်းနေကြသလဲဆိုတာကိုရှုစားရအောင်ပါ။ကိုမစ်ထက်ကပြောပြပေးမှာပါ။တရုတ်ပြည်မှာလမ်းတွေကျဲတဲ့လောက်ကားတွေလည်းများပါတယ်။ပြဿနာတွေလည်းရှိတယ်လို့ဖြေရှင်းချက်တွေလည်းရှိပါတယ်။တရုတ်လေထုညဉ့်ဉျမ်းမှုရဲ့သုံးပုံတစ်ပုံဟာကားတွေကြောင့်ဖြစ်ပါတယ်။အဲဒါကြောင့်လည်းဒီလိုဖြတ်သိမ်းဖြစ်တာပါ။ဒါပေမဲ့ဒီနှစ်ထဲမှာတင်နောက်ထပ်ကားပေါင်းတန်း30လောက်လမ်းဒီပေါ်ရောက်လာအောင်မှာဆိုတော့ဒီနည်းကလည်းသိမ့်မခံပါဘူးပေကြီးမျိုးကဒီစုံတွေကတော့ခီးသွွားပုံချင်းမတူပါဘူးအမျိုးသားကစီနဲ့မောင်းတဲ့ကားကိုစီးလို့ပြဿနာဖန်တီးသူပါအမျိုးသမီးကတော့ဖြေရှင်းသူပါဒီကားပြားလေးကဘာတန်းငွေမှမထုတ်ပါဘူးအစိုးရဘက်ကလည်းစီစားတဲ့ကားတွေအစားဒီလိုလျှက်စစ်ကားတွေကိုပို့ပြီးအားပေးနေပါတယ်ကျမတို့အားလုံးဒီမတန့်ရှင်းတဲ့လေကိုရှူနေကြရတာလीကျမရဲ့အတွက်ကိုဘေကျင်းရဲ့ပုံရိပ်အတွက်ရောမကောင်းပါဘူးဒီကားပြားလေးနဲ့ကမိခိုးမျိုးတွေဆိုင်နေတဲ့ညီမျိုးမာတော်လက်ပြတန်းတန်းနဲ့မောင်းနိုင်ပါတယ်ဒီအဖိုးကြီးကလေသမားကြီးရန်ရှိရန်မှာအသက်80ရှိပါပြီ။စောင်းတွင်းအတွက်လောင်စာဆုနေတာပါ
မိဂိုမျိုးတွေမဖြစ်ဖို့ဘေဂျင်းနာကကြေးရွာတွေမှာကြောင်မီးသွေးသုံးခွင့်ပိတ်ထားပါတယ်ဒါကြောင့်လဲရိုးရာနီးနဲ့အပူပေးနေတာပါမိအပူကြောင့်အုတ်ခံအိယာကနှွေးနေပါတယ်အစိုးရကသူတို့အတွက်လျှက်စစ်အပူပေးဆက်ပေးထားပေမဲ့ပင်စင်စားတွေဖြစ်လို့မီတာကခြွေတာရပါတယ်စောင်းတွင်းမှာရေခဲမတက်အေးပေမဲ့သူတို့အတွက်အေးအေးဒဏ်နဲ့မိဂိုမျိုးတွေထက်မီတာဘိုးကိုပိုပြီးစိတ်ပူရတယ်လို့ဆိုပါတယ်ဒီကနေ့လည်းဆောက်ခဲအနှွေးတွေကိုပဲထပ်ထပ်ဝင့်နေရပါတယ်တရုတ်ပြည်မှာဒဏ်ငွေထုတ်လွှတ်မှုနည်းတဲ့ယင်းနေ့အပူပေးစနစ်တွေလှုပ်ဖို့တွန်းအားပေးနေပေမဲ့တရုတ်စီးပွားရေးဟာကြောင်မီးသွေးစွမ်းအင်ကိုအခြေခံထားတာပါနောက်ပြီးတပါတီစနစ်အုပ်စိုးနေတဲ့အတိုင်းပြည်ဖြစ်နေပြန်တော့ပြည်သူတွေဘက်ကသူတို့ရဲ့လေတန့်ရှူခွင့်အတွက်အုပ်ချုပ်သူတွေဘက်ကလှုပ်ပေးဖို့သိပ်ပြီးလဲမတောင်းဆိုနိုင်ကြပြန်ပါဘူးကျွန်တော်မင်းထက်ပါကာနာနိုင်ငံမှာတော့မကြခင်ကပဲအစိုးရသက်တက်လာသမ္မတသက်တက်လာခဲ့ပြီဖြစ်လို့ပြည်သူတွေကလည်းစီးပွားရေးတွေတခုန်တိုးတိုးတက်လာဖို့မျှော်လင့်နေပါတယ်ကနဟာမျိုးပြဖွံ့ဖြိုးမှုအများဆုံးနိုင်ငံတစ်နိုင်ငံလည်းဖြစ်ပြီးနိုင်ငံလူရဲ့ထက်ဝက်ကျော်ဟာမျိုးပြတွေမှာနေထိုင်ကြတာဖြစ်ပါတယ်။အဲဒါကြောင့်လည်းအင်ချမ်းမြေလုပ်ငန်းလုပ်ကင်သူတွေအတွက်ခက်ကောင်းကိုရောက်နေပါတယ်။မတ်ရီယောင်ကပြောပြပေးမှာပါ။ကနရဲ့မျိုးတော်အာကာရာဟာအရင်ကထက်အများကြီးပိုကျလာပါတယ်။ဆက်ပြီးလည်းကြီးမားလာနေပါတယ်။အဲ့ဒီအာကာရာမျိုးတော်ရဲ့နောက်ဆုံးပေါ်ထက်မြင့်အဆောက်အဦတစ်ခုစီကို BBC ကရောက်ခဲ့ပါတယ်။အင်ချမ်းမြေလုပ်ငန်းရှင်ကြီးနာနာဘီဒီယာကိုကတိဆောက်နေတာဖြစ်ပါတယ် There's quite a lot of development coming up in Accra. Accra ဟာတော်တော်ကိုတိုးတက်လာနေတာပါ။အာဖရိကတိုင်းမှာအဖွံ့ဖြိုးဆုံးမြို့ကြီးတစ်မြို့လို့ပြောနိုင်ပါတယ်။နိုင်ငံရေးတည်ငြိမ်မှုရှိတာကြောင့်လည်းလူတွေကပိုပြီးရင်းနှီးမြှုပ်နှံမှုတွေလုပ်ဖို့စိတ်ဝင်စားလာကြတာပေါ့။ဒီလိုဆောက်လုပ်ရေးတွေကနေရာတိုင်းလိုလိုမှာပါ။ဒီမှာလဲဒေါ်လာတန်40လောက်ရင်းနှီးမြှုပ်နှံထားပါတယ်။ပြီးသွားရင်တော့အဆင့်မြင့်အိမ်ခန်းတွေဈေးဆိုင်တွေနဲ့စားတောက်ဆိုင်တွေကိုပါမြင်လာရမှာပါဒီအတွက်အရင်အနည်းကလည်းခစ်သစ်ပုံစံနဲ့ထည့်ဝင်ကြပါတယ် Public is our main investor ဒီနေ့မြို့နံသူတွေကပြည်သူတွေပေါ့ဗျာသူတို့ငွေတွေကိုဘဏ်ထဲမှာဒီအတိုင်းထည့်ထားတာတဲ့အကျိုးမြတ်ပြန်ရမယ့်လုပ်ငန်းတစ်ခုခုမှာထည့်ရင်ပိုကောင်းတယ်လို့သိလာကြပြီလေ Crowd funding သဘောပေါ့ဗျာလူများများကနည်းနည်းစီထည့်ဝင်ကြတာပေါ့တစ်ဖက်မှာတော့ဂါနာရဲ့ရေနံရွှေနဲ့ကိုကိုတင်ပိုးမှုတွေမှာထိခိုက်မှုတွေရှိလာလို့ရေနံကျွယ်ဝတဲ့ဒေသမှာမြို့တစ်ကြီးတစ်ခုတိဆောက်ဖို့ကိုတော့ဆိုင်းငံ့ထားရပါတယ် What you seeing going up today အခုမြင်နေရတဲ့အိမ်နေတိုက်တွေကလွန်ခဲ့တဲ့6နှစ်ကနေ7နှစ်လောက်အတွင်းကလေးကစောက်ဖို့စီစဉ်ထားခဲ့တာလေဗျဒါပေမဲ့အဲ့ဒီစောက်ထားတဲ့အဆောက်အုံတော်တော်များများကလွတ်နေတယ်လေအစကတဟုန်တိုးတက်လာမယ်လို့ထင်ထားပေမဲ့တကယ်တမ်းမှာထင်သလောက်ဖြစ်မလာဘူးလေ။ဂါနာလူဦးရေရဲ့တဝက်ကျော်ကမြို့ပြတွေမှာနေထိုင်ပါတယ်။ဒါကြောင့်လဲအင်ယာတိဆောက်သူတွေကမျက်နှာသမျှမြန်မြန်ပြီးအောင်တိဆောက်နေကြပါတယ်။အာဖရိကတိုက်မှာတော့ဂါနာဟာဒီမိုကရေစီစနစ်ရဲ့မီးရှို့တစ်စောင်ဖြစ်ပါတယ်။မကြခင်ကကျင်းပခဲ့တဲ့ရွေးကောက်ပွဲကလည်းဒါကိုသက်သေပြနေပါတယ်။ဒါပေမဲ့အင်ချမ်းမြေဈေးကွက်ဖွံ့ဖြိုးမှုတွေကိုထိန်းထားနိုင်ဖို့ကတော့တိုင်းပြည်စီးပွားရေးအခုထက်ပိုကောင်းနေဖို့လိုပါတယ်။အဲ့ဒီလိုပဲပြုပြင်ပြောင်းလဲရေးတွေကစီးပွားရေးအဆင့်မြင့်ပေးနိုင်ဖို့နဲ့အစိုးရတက်ကလည်းပေးထားတဲ့ကတိတွေကိုအကောင့်ထဲပေါ်ပြဖို့လိုနေပါတယ်။ကျမရီအောင်ပါရှင်။အိန္ဒိယနိုင်ငံကနယူးဒယ်လီမှာစုံဦးရှိဆောင်မျိုးသမီးတွေကိုဒီနေ့ဂုဏ်ပြုခဲ့ကြပါတယ်။သူတို့ကပထမဆုံးမျိုးသမီးသီးသန့်ကမ္ဘာတစ်ပတ်ပြန်သန်းနိုင်သူတွေဖြစ်လာပါတယ်။အိန္ဒိယလေကြောင်းရဲ့အမျိုးသမီးသီးသန့်အဖွဲ့ဟာဒယ်လီကနေ Pacific ပုတ်ကြရာကိုဖြတ်ပြီး San Francisco အထိပြန်သန်းခဲ့တာပါ။အဲဒီကနေမှ Atlantic ကိုဖြတ်ပြီးကမ္ဘာတစ်ပတ်ပြည့်အောင်ပတ်နိုင်ခဲ့တာဖြစ်ပါတယ်။အဲဒီအဖွဲ့ထဲမှာလက်မှတ်ထုတ်ပေးသူတွေလေကြောင်းထိန်းသိမ်းရေးဝန်ထမ်းတွေကအစအမျိုးသမီးတွေကြီးပဲဖြစ်ပါတယ်။အခုတော့ Guinness ကမ္ဘာစံချိန်မှတ်တမ်းမှာပါဝင်နိုင်ဖို့အတွက်ကြိုးစားနေတယ်လို့ဆိုပါတယ်ခင်ဗျာ။ BBC မြန်မာရဲ့နောက်ဆုံးသတင်းတွေဓာတ်ပုံနဲ့ video တွေကိုတော့ www.bbcburmese.com မှာသွားရောက်ဖတ်ရှုနားဆင်နိုင်ကြပါတယ်။အိမ်မှာသတင်းတွေအတန်ရစ်စီစဉ်နေတဲ့အထူးစီစဉ်တွေကိုလည်းတစုတစည်းတဲ့ပေါ်ပြပေးထားပါတယ်။ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ။ BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှစ်ဖြာကျမ်းမာရွှင်လန်းကြပါစေခင်ဗျာ။